အနန္တတကုရှင်ဖယားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖယားသခင်ဤအလိုတော်နှင့်လိုက်ရောညီထွေစွာအစေခံသည်လူတို့သည်၎င်းတို့ဤဖယားသခင်ကိုယုံကြည်ခြင်း၌ဖယားသခင်ကိုမိကဲ့သို့အစေခံသင့်သည်မိသည့်အခြေအနေများကိုခြေစည်းသင့်ပြီးဖယားသခင်ကိုအစေခံသူများမိသည့်တမန်တရားအားနားလည်သင့်သည်နှင့်သင်တို့အစေခံရာတွင်မိသည့်သွေးဖဲမှုများရှိသည်တို့ကိုယနေ့ငါတို့အဓိကအားဖြင့်ဆွေးနွေးသွားမည်ဤအရာတို့ကိုသင်တို့နားလည်သင့်ပေသည်၎င်းကိစ္စရပ်များမှာသင်တို့သည်ဖျားသခင်ကိုမိကဲ့သို့ယုံကြည်သည်တန်ရှင်းသောဝိညာဉ်တော်ပြသောလမ်းတွင်သင်တို့မိကဲ့သို့ရှောက်လန်းသည်နှင့်အရာခတ်သိမ်းတွင်ဖျားသခင်ဤစီစဉ်ညွှန်ကြားခြင်း၌သင်အဘယ်သို့စက္ကပ်အနှံသည်နှင့်သက်ဆိုင်ပြီးသင်တို့၌ပြုသောဖျားသခင်ဤအမှုတော်အစဉ်တိုင်းကို၎င်းတို့ကသင်တို့အားသိမြင်စေမည်သင်တို့သည်ထိုအဆင့်သို့ရောက်သောအခါဖျားသခင်ကိုယုံကြည်ခြင်းဆိုသည်မှာဘယ်အရာဖြစ်သည်ဖျားသခင်ကိုမိကဲ့သို့သင်တင်လျောက်ပတ်စွာယုံကြည်ရမည်နှင့်ဖျားသခင်ဤအလိုတော်နှင့်လိုက်ရောညီတွေစွာလှုပ်ဆောင်ရန်အဘယ်အရာကိုပြုသင့်သည်ကိုကောင်းစွာသဘောပေါက်လာပေမည်ဤအရာသည်သင်တို့အားဖျားသခင်ဤအမှုတော်ကိုအပြည့်အဝလုံးလုံးလျားလျားနာခံစေမည်ဖြစ်ပြီးသင်တို့၌ညှဉ်းညူခြင်းများရှိတော့မည်မဟုတ်သင်တို့သည်အကဲဖြတ်ခြင်းသို့မဟုတ်စီးစစ်ဆုံးဖြတ်ခြင်းများကိုပြုလုပ်လိမ့်မည်မဟုတ်သူတေသနာပြုဖို့ဆိုလျင်ဝေးပြီစွာထို့ပြင်သင်တို့အားလုံးသည်တိုးကဲ့သို့သင်တို့ကိုထိန်းချောင်းရန်နှင့်အသေးသက်ဖို့ရန်ဖျားသခင်ကိုအခွင့်ပေးပြီးသေသည့်တိုင်အောင်ဖျားသခင်ကိုနာခံနိုင်စွမ်းရှိမည်ဖြစ်သည်ထို့သောအားဖြင့်သင်တို့အားလုံး1990ခုနှစ်များ၏ပေတရုများဖြစ်လာနိုင်ကအနှဲငယ်များညှဉ်းညူခြင်းမရှိဘဲကားတိုင်ပေါ်တွင်ပင်လျင်ဖျားသခင်ကိုအဆုံးစွန်ချစ်နိုင်မည်ဖြစ်သည်ထိုမှသာသင်တို့သည်1990ခုနှစ်များ၏ပေတရုများကဲ့သို့အသက်ရှင်နိုင်မည်ဖြစ်သည်တန်နှိဋ္ဌံချထားသောသူအလုံးသည်ဖျားသခင်ကိုအစေခံနိုင်သည်သို့သောဖျားသခင်၏အလိုတော်ကိုနားလည်သူများနှင့်ဖျားသခင်၏အလိုတော်ကိုအလေးပေးနိုင်သူများသာလျှင်ဖျားသခင်ကိုအစေခံခွင့်ရှိသည်ဖျားသခင်ကိုအစေခံခြင်းဆိုသည်မှာဖျားသခင်အတွက်ဧဝံဂေလိတရားများကိုစိတ်အားထက်သန်စွာဝင်ငှပြီးဖျားသခင်အတွက်အဝေးသို့ခရီးနှင်ကဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံပြီးအမှုအရာများကိုဖျားသခင်အတွက်စွန့်လွတ်သည်၍ဤသည်မှာဖျားသခင်ကိုအစေခံခြင်းဖြစ်ကြောင်းသင်တို့ကြားတွင်ငါရှာဖွေတွေ့ရှိရပေသည်ပို၍ဘာသာရေးကိုင်းဆိုင်သူများသည်ပင်လျင်ဖျားသခင်ကိုအစေခံခြင်းဆိုသည်မှာလက်ထဲတွင်ကျမ်းစာအုပ်တအုပ်ဖြင့်ဟိုသွားဒီသွားလှုပ်ခြင်းကောင်းကင်နိုင်ငံတော်ဤဧဝံဂေလိတရားများကိုဝေငှခြင်းနှင့်လူတို့ကိုနောင်နာရစေပြီးအပြည့်ဝင်ချစေခြင်းအပြင်ကဲ့တင်ခြင်းဟုယုံကြည်ကြသည်ဖျားသခင်ကိုအစေခံခြင်းဆိုသည်မှာကျမ်းစာသင်ကျောင်းတွင်သင်ယူကာလေ့ကျင့်ပြီးဖျားရှိခိုးကျောင်းတွင်တရားဟောခြင်းတမန်ကျမ်းစာထဲမှစာပိုင်များကိုဖတ်၍လူတို့ကိုသင်ကြားခြင်းဟုထင်သောဘာသာရေးကောင်းဆောင်များစွာရှိသည်
ဖျားသခင်ကိုစက္ကပ်ခြင်းဆိုသည်မှာနာမကျမ်းသူများကိုကုသခြင်းနှင့်နတ်ဆိုးများကိုနှင်ထုတ်ခြင်းသို့မဟုတ်ညီအကိုမောင်နှမများအတွက်ဆုတောင်းပေးခြင်းနှင့်၎င်းတို့ကိုအစေခံခြင်းဟုယုံကြည်ကြသောစည်ရဲနွမ်းပါသောဒေတာများမှလူများလည်းရှိသည်ဖျားသခင်ကိုအစေခံခြင်းဆိုသည်မှာနှုတ်ကပတ်တော်ကိုနေ့စဉ်စားတောက်ခြင်းဖျားသခင်ထံနေ့စဉ်ဆုတောင်းခြင်းနှင့်နေရာတိုင်းရှိဖျားเจ้าများတက်ပြီးအလုံးလုံးခြင်းဟုထင်သောသူအများအပြားသင်တို့အထဲတွင်ရှိသည်ဖျားသခင်ကိုအစေခံခြင်းဆိုသည်မှာလုံးဝအိမ်အောင်မပြူဘဲသို့မဟုတ်မိသားစုတစ်ကိုမပြိုးထောင်ပဲ၎င်းတို့၏ကိုယ်စိတ်ဝိညာဉ်အားလုံးကိုဖျားသခင်အတွက်စက္ကပ်ခြင်းဟုယုံကြည်သောညီအကိုမောင်နှမများလည်းရှိသည်တို့ရာတွင်ဖျားသခင်ကိုအစေခံခြင်းဆိုသည်မှာစင်စစ်အားဖြင့်အဘယ်အရာကိုဆိုလိုကြောင်းလူအနှဲငယ်သာသိကြ၏ဖျားသခင်ကိုအစေခံသောသူများသည်မိုးကောင်းကင်ရှိကျဲများကဲ့သို့အများအပြားရှိတော်လဲဓာတ်ရိုက်အစေခံနိုင်သောသူနှင့်ဖျားသခင်၏အလိုတော်နှင့်အညီအစေခံနိုင်သူအရေးအတွက်မှာနည်းပါးလာသည်မပြောပလောက်အောင်နည်းပါးသည်ငါအဘယ်ကြောင့်ဤသို့ပြောသနည်းဤသို့ငါပြောခြင်းမှာသင်တို့သည်ဖျားသခင်ကိုအစေခံခြင်းဟူသောစကားစု၏အနှစ်သာရနှင့်ဖျားသခင်၏အလိုတော်နှင့်အညီမိကဲ့သို့အစေခံရသည်ကိုပါမွှားမြသာနားလေသောကြောင့်ဖြစ်သည်ယနေ့ငါတို့သည်ဖျားသခင်၏အလိုတော်ကိုဖြည့်ဆည်းပေးရန်အတွက်မိကဲ့သို့အစေခံရမည်အလိုတော်အတိုင်းမိကဲ့သို့အစေခံရမည်ကိုအဓိကအားဖြင့်ဆွေးနွေးနေသည်ဖျားသခင်၏အလိုတော်နှင့်အညီအစေခံလိုပါကမိကဲ့သို့သောလူမျိုးကိုဖျားသခင်ကချစ်မြတ်နိုးပြီးမိကဲ့သို့သောလူမျိုးကိုဖျားသခင်ကယွန်းမုန်းသည်မိကဲ့သို့သောလူမျိုးကိုဖျားသခင်ကစုံလင်စေသည်မိကဲ့သို့သောလူမျိုးကဖျားသခင်ကိုအစေခံခွင့်ရှိသည်ကိုသင်တို့သည်ပထမဦးစွာနားလည်ထားရမည်ယင်းသည်သင်တို့အ ਨੇ ဆုံးသိရှိနားလည်ရမည်အရာဖြစ်သည်ထို့ပြင်သင်တို့သည်ဖျားသခင်အမှုတော်၏ရည်ရွယ်ချက်ပန်းနိုင်များနှင့်ပစ္စုပန်ကာလတွင်ဖျားသခင်လှုပ်ဆောင်မည့်အမှုကိုသိရှိထားသင်သည်ထို့သို့သိရှိနားလည်ပြီးနောက်နှုတ်ကပတ်တော်၏လမ်းပြမှုမှတဆင့်သင်တို့သည်စတင်ဝင်ရောက်ကြကာဖျားသခင်၏တာဝန်ပေးစေခိုင်းချက်ကိုစတင်လက်ခံရရှိသင်သည်သင်တို့သည်ဖျားသခင်၏နှုတ်ကပတ်တော်များကိုအခြေပြု၍ဧကန်အမှန်တွေးကြုံခံစားသောအခါဖျားသခင်၏အမှုတော်ကိုအမှန်စင်စစ်သိရှိသောအခါဖျားသခင်ကိုအစေခံခွင့်ရလိမ့်မည်သင်တို့သည်ဖျားသခင်ကိုအစေခံသောအခါဖျားသခင်သည်သင်တို့၏ဝိညာဉ်မျက်စိများကိုဖွင့်ပေးကာသင်တို့အားသူ၏အမှုတော်ကိုပုံမရှင်းလင်းစွာသိမြင်နားလည်စေမည်ဖြစ်သည်သင်သည်ဤအခြေအနေသို့လက်တွေ့ရောက်ရှိပါကသင်၏အတွေ့အကြုံများသည်ပို၍နှဆိုင်ပြီးစစ်မှန်လာမည်ဖြစ်သည်ထိုကဲ့သို့သောအတွေ့အကြုံများကိုရရှိပြီးသောသင်တို့အားလုံးသည်အသင်းတော်များသို့သွားရောက်ကာသင်တို့၏ညီအကိုမောင်နှမများကိုတယောက်၏အားနည်းချက်အတွက်တယောက်၏အားသာချက်ကိုအသုံးပြုပြီးဖြည့်ဆည်းပေးကာကူညီထောက်ပံ့မှုများပေးနိုင်ပြီးသင်တို့သည်ပိုမိုကြွယ်ဝသောဝိညာဉ်ပိုင်းဆိုင်ရာသိမြင်မှုကိုရရှိမည်ဖြစ်သည်၎င်းအကျိုးတရားကိုရရှိပြီးမှသာလျှင်သင်တို့သည်ဖျားသခင်၏အလိုတော်နှင့်အညီအစေခံနိုင်မည်ဖြစ်ပြီးအစေခံစဉ်ကာလအတွင်းဖျားသခင်အားဖြင့်စုံလင်ခြင်းသို့ရောက်ရှိမည်ဖြစ်သည်
ဖျားသခင်ကိုအစေခံသူများသည်ဖျားသခင်၏ယင်းနှီးကျွမ်းဝင်သူများဖြစ်သင့်သည်ထိုသူတို့သည်ဖျားသခင်ကချစ်မြတ်နိုးသူများဖြစ်ပြီးဖျားသခင်အပေါ်အစွမ်းကုန်သစ္စာရှိနိုင်ရမည်လူတို့ရှေ့တွင်လှုပ်ဆောင်သည်ဖြစ်စေနောက်တွင်လှုပ်ဆောင်သည်ဖြစ်စေသင်တို့သည်ဖျားသခင်၏ရှေ့တွင်ဖျားသခင်၏ဝမ်းမြောက်ခြင်းကိုရရှိနိုင်မည်ဖြစ်ကာဖျားသခင်၏ရှေ့တွင်ခိုင်မာစွာရပ်တည်နိုင်မည်ဖြစ်သည်ထို့ပြင်အခြားသူများကသင်တို့ကိုမိတို့ပင်ဆက်ဆံပါစေသင်တို့သည်သင်တို့၏လမ်းကိုသာအစဉ်လျှောက်ပြီးဖျားသခင်၏ဝန်ထုပ်ကိုအရေးစိုက်ပေသည်ထိုကဲ့သို့သောသူသားလျင်ဖျားသခင်၏ယင်းနှီးကျွမ်းဝင်သူဖြစ်သည်ဖျားသခင်၏ယင်းနှီးကျွမ်းဝင်သောသူတို့ကိုဖျားသခင်၏ကြီးမားသောတာဝန်ပေးစေခိုင်းချက်နှင့်ဝန်ထုပ်ကိုပေးအပ်ထားသောကြောင့်ထိုသူတို့သည်ဖျားသခင်ကိုတိုက်ရိုက်အစေခံနိုင်သည်သူတို့သည်ဖျားသခင်၏နှလုံးသားကိုသူတို့၏နှလုံးသားအဖြစ်သဘောထားနိုင်ကဖျားသခင်၏ဝန်ထုပ်ကိုသူတို့၏ဝန်ထုပ်အဖြစ်မှတ်ယူကြပြီးရှေ့ရေးနှင့်အကျိုးအမြတ်ကိုထည့်သွင်းမစင်စားတော့ပေရှေ့ရေးလည်းမရှိဘာမျှမရရှိသည်ပင်လျင်သူတို့သည်ချစ်တတ်သောနှလုံးသားဖြင့်ဖျားသခင်ကိုအစဉ်အမြဲယုံကြည်ကြသည်ထို့ကြောင့်ထိုကဲ့သို့သောသူသားလျင်ဖျားသခင်၏ယင်းနှီးကျွမ်းဝင်သူဖြစ်သည်ဖျားသခင်၏ယင်းနှီးကျွမ်းဝင်သူများသည်ဖျားသခင်ကယုံကြည်စိတ်ချရသူများလည်းဖြစ်သည်ဖျားသခင်ကယုံကြည်စိတ်ချရသူများသာသူ၏ပူပင်သောကနှင့်သူဆန္ဒကိုမျှဝေခံစားပေးနိုင်သည်သူတို့၏ဇာတိခန္ဓာသည်နာကျင်မှုကိုခံစားနေရပြီးအားအင်ချိနဲ့နေတော့လဲသူတို့သည်နာကျင်မှုကိုကြံ့ကြံ့ခံနိုင်ကဖျားသခင်ကိုကျေနပ်မှုပေးရန်သူတို့မျက်နှိုးသောအရာကိုစွန့်လွတ်နိုင်ကြသည်ဖျားသခင်သည်ထို့သို့သောသူတို့ကိုပို၍ကြီးမားသောဝန်ထုပ်ကိုပေးသည်ဖျားသခင်ကမိသည့်အမှုအရာအားဆောင်ရွက်မည်ကိုထိုသူတို့မှတဆင့်ဖော်ပြသည်ထို့ကြောင့်ထိုသူတို့ကိုဖျားသခင်ကချစ်မြတ်နိုးပြီးသူတို့သည်ဖျားသခင်၏စိတ်နှလုံးနှင့်ညီညွတ်သောဖျားသခင်၏အစေခံများဖြစ်ကြကာသူတို့သာလျင်ဖျားသခင်နှင့်အတူတကွအုပ်စိုးနိုင်မည်ဖြစ်သည်သင်တို့သည်ဖျားသခင်၏ယင်းနှီးကျွမ်းဝင်သူအမှန်တကယ်ဖြစ်လာသောအချိန်သည်ဖျားသခင်နှင့်အတူတကွအုပ်စိုးနိုင်မည့်အချိန်ပင်ဖြစ်သည်ယေရှုသည်သူ၏ကိုယ်ရေးကိုယ်ရာအစီအစဉ်များနှင့်ကိုယ်အကျိုးကိုထည့်သွင်းမစင်စားဘဲဖျားသခင်၏အလိုတော်ကိုလေးနက်စွာဆောင်ရွက်ခဲ့သောကြောင့်လူသားမျိုးနွယ်အားလုံးကိုရွေးနှုတ်ခြင်းအမှုဖြစ်သောဖျားသခင်၏တာဝန်ပေးစေခိုင်းချက်ကိုပြီးမြောက်နိုင်ခဲ့သည်ထို့ကြောင့်သူသည်လည်းဖျားသခင်၏ယင်းနှီးကျွမ်းဝင်သူဖြစ်ခဲ့သည်သူကိုယ်တိုင်ပင်ဖျားဖြစ်သည်မှာသင်တို့အားလုံးကောင်းစွာနားလည်ကြသည်အမှန်အားဖြင့်သူကိုယ်တိုင်ကဖျားဖြစ်ကြောင်းဖျားသခင်သည်သက်သေခံခဲ့သည်ငါသည်ဤကိစ္စနှင့်ပတ်သက်၍ရှင်းလင်းပေးရန်အတွက်ယေရှု၏အကြောင်းအရာအချက်အလက်ကိုအသုံးပြုရန်ဤအကြောင်းကိုဤနေရာတွင်ဖော်ပြခြင်းဖြစ်ပေသည်သူသည်ဖျားသခင်၏စီမံခန့်ခွဲမှုအစီအစဉ်ကိုအဓိကထားနိုင်ခဲ့ပြီးကောင်းကင်ဘုံရှိအဖဖျားသခင်ထံသို့အစင်မပြတ်ဆုတောင်းခဲ့ကာကောင်းကင်ဘုံရှိအဖဖျားသခင်၏အလိုတော်အတိုင်းဆောင်ရွက်ခဲ့သည်သူဆုတောင်းပြောဆိုခဲ့ပုံမှာအဖဖျားသခင်ကိုရောဤအလိုအတိုင်းဖြစ်စေပါကျွန်ုပ်ဤအလိုအတိုင်းမဖြစ်ပါစေနှင့်ကိုရောဤအစီအစဉ်တိုင်းသာဆောင်ရွက်တော်မူပါလူသည်ချိနဲ့နိုင်တော်ညာလဲလူကို
အဘယ်ကြောင့်ဂယုစိုက်တဲ့သနည်းကိုရောဤလက်ထဲတွင်ရှိသည့်ပရွက်စိတ်တပွဲဖြစ်သောလူအတွက်ကိုရောကအဘယ်ကြောင့်စိုးရိမ်ကြောက်ကြနေရသနည်းကျွန်ုပ်ဤနှလုံးသားတွင်ကိုရောဤအလိုတော်ကိုသာပြီးပြည့်စုံစေလိုပြီးကိုရောဤရည်ရွယ်ချက်များအတိုင်းကျွန်ုပ်၌ကိုရောပြုလိုသောအရာကိုကိုရောပြုတော်မူပါယေရုရှလင်သို့သွားရလမ်း၌ယေရှုသည်သူ၏နှလုံးသားထဲတွင်ဓာတ်တစ်ချောင်းဖြင့်မှွေလိုက်တကဲ့သို့မချိမဆန့်စိတ်သောကဝေဒနာကိုခံစားခဲ့သည်သို့သောသူသည်သူ့စကားကိုပြန်ရုပ်သိမ်းရန်အနှဲငယ်မျှသောရည်ရွယ်ချက်ပင်လျင်မရှိခဲ့ပါတကိုးကြီးမားသောအင်အားတစ်ခုကသူ့အားသူ့ကားစင်တင်ကွက်မြက်ခံရမိနေရာသို့လှမ်းချီရန်အစဉ်တွန်းအားပေးခဲ့သည်နောက်ဆုံးတွင်သူသည်ကားစင်တင်ခံခဲ့ရပြီးအပြစ်ရှိသောဇာတိပဂတိအသွင်သဏ္ဍာန်ဆောင်ခဲ့ကလူတို့အားရွေးနှုတ်ခြင်းအမှုတော်ကိုပြီးမြောက်ခဲ့ပြီးတေခြင်းနှင့်မရဏနိုင်ငံ၏ချုံနှောင်မှုများ၏အထက်သို့လွတ်မြောက်ခဲ့သည်တေခြင်းငရဲနှင့်မရဏနိုင်ငံတို့သည်သူ၏ရှေ့တွင်၎င်းတို့၏တကူကိုဆုံးရှုံးခဲ့ပြီးသူ့ကိုအရှုံးပေးခဲ့ရသည်သူသည်33နှစ်ကြာအသက်ရှင်နေထိုင်ခဲ့သောကာလတစ်လျှောက်လုံးတွင်သူ၏ကိုယ်ရေးအမျက်အရှုံးကိုဘယ်သောအခါမျှမစင်စားဘဲအဖဖျားသခင်၏အလိုတော်ကိုအစင်မပြတ်စိတ်ထဲတွင်ထားကာထိုကာလရှိဖျားသခင်၏အမှုတော်အတိုင်းဖျားသခင်၏အလိုတော်ကိုဖြည့်ဆည်းရန်အစွမ်းကုန်ဆောင်ရွက်ခဲ့သည်ထို့ကြောင့်သူသည်ဗတ္တိဇံမင်္ဂလာကိုခံယူခဲ့ပြီးနောက်ဖျားသခင်ကဤသူသည်ငါနှစ်သက်မြတ်နိုးရာငါ၏ချစ်သားပေတည်းဟုမိန့်ဆိုခဲ့သည်ဖျားသခင်၏အလိုတော်အတိုင်းဖျားသခင်ရှေ့၌လိုက်ရောညီထွေသောသူ၏အစေခံမှုကြောင့်ဖျားသခင်သည်လူသားမျိုးနွယ်ကိုရွေးနှုတ်ရန်ဟုသောကြီးမားသောဝန်ထုပ်ကိုသူ့ပခုံးမော်တွင်ထားခဲ့ကာထိုအမှုတော်ကိုပြီးမြောက်စေရန်သူ့ကိုထမ်းရွက်စေခဲ့သည်သူသည်ထိုအရေးကြီးသောအမှုကိုဆောင်ရွက်ပြီးမြောက်ရန်ထိုက်တန်ပြီးလျော်ကန်တင့်မြတ်သောသူဖြစ်ခဲ့သည်သူ့ဘဝတွင်သူသည်ဖျားသခင်အတွက်အတိုင်းမသိဒုက္ခဝေဒနာကိုကြံ့ကြံ့ခံခဲ့ပြီးစာတန်၏မရေမတွက်နိုင်သောကျိန်ပန်များစွာသွေးဆောင်ဖျားယောင်းခြင်းကိုခံခဲ့ရသည်သို့သောသူသည်ဘယ်သောအခါမျှစိတ်မပြတ်ခဲ့ပေဖျားသခင်ကသူ့ကိုယုံကြည်စိတ်ချပြီးချစ်ခဲ့သောကြောင့်ထိုကဲ့သို့သောအမှုတော်ကိုသူ့အားပေးအပ်ခဲ့သည်ထို့ကြောင့်ပင်ဖျားသခင်ကိုယ်တိုင်ကဤသူသည်ငါနှစ်သက်မြတ်နိုးရာငါ၏ချစ်သားပေတည်းဟုမိန့်ဆိုခဲ့သည်ထိုအချိန်အခါကယေရှုသားလျင်ထိုတာဝန်ပေးစေခိုင်းချက်ကိုပြီးမြောက်အောင်ထမ်းဆောင်နိုင်သူဖြစ်ခဲ့သည်ဤသည်မှာကျေးဇူးတော်ခေတ်တွင်ဖျားသခင်၏လူသားမျိုးနွယ်အားလုံးကိုရွေးနှုတ်ခြင်းအမှုတော်ပြီးမြောက်ခြင်း၏အပိုင်းတစ်ပိုင်းဖြစ်ခဲ့သည်အကယ်၍သင်တို့သည်ယေရှုကဲ့သို့ဖျားသခင်၏ဝန်ထုပ်ကိုလေးနက်စွာထမ်းရွက်ပြီးသင်တို့၏ဇာတိပဂတိစိတ်ကိုကြောခိုင်းနိုင်မှာကသင်တို့သည်ဖျားသခင်ကိုအစေခံရန်လိုအပ်သောအခြေအနေများကိုပြည့်မီစေရန်အတွက်ဖျားသခင်သည်သူ၏အရေးကြီးသောအမှုတော်ကိုသင်တို့အားတာဝန်ပေးစေခိုင်းလိမ့်မည်ဖြစ်သည်ဤအခြေအနေများသို့ရောက်သည့်အခါမှသင်တို့သည်ဖျားသခင်၏အလိုတော်ကိုဆောင်ရွက်နေပြီးသူပေးသောတာဝန်ကိုပြီးမြောက်အောင်ထမ်းရွက်နေသည်သူအားစစ်မှန်စွာအစေခံနေသည်ဟုရဲဝံ့စွာပြောရဲပေလိမ့်မည်ယေရှု၏တာတကားနှင့်နှိုင်းယှဉ်မှာကသင်သည်ဖျားသခင်၏ယင်းဤကျွမ်းဝင်သူဟုရဲဝံ့စွာပြောရဲသလော
တင်သည်ဖျားသခင်ဤအလိုတော်အတိုင်းဆောင်ရွက်နေသည်ဟုပြောရသလောတင်သည်ဖျားသခင်ကိုစစ်မှန်စွာအစေခံနေသည်ဟုပြောရသလောအကယ်၍ယနေ့တင်သည်ဖျားသခင်အားအစေခံခြင်းအမှုကိုနားမလည်ပါကတင်သည်ဖျားသခင်ဤယင်းနှီးကျွမ်းဝင်သူဖြစ်သည်ဟုပြောရသလောမိမိသည်ဖျားသခင်ကိုအစေခံသည်ဟုသင်ပြောပါကသူ့ကိုစော်ကားပြောဆိုခြင်းမဟုတ်လောဤအရာကိုစဉ်းစားကြည့်လောသင်သည်ဖျားသခင်ကိုအစေခံနေခြင်းလောသို့မဟုတ်သင်ကိုယ်သင်အစေခံနေခြင်းလောသင်သည်စာတန်ကိုအစေခံတော်ညာလဲဖျားသခင်ကိုအစေခံနေပါသည်ဟုခေါင်းမာစွာပြောသည်ဤသည်မှာသင်သည်ဖျားသခင်ကိုစော်ကားပြောဆိုခြင်းမဟုတ်လောငါအနောက်တွင်လူအများအပြားသည်ယာဒုအဆင့်အတန်းဂုံကောင်းချီးကိုတက်မှတ်ကြသည်သူတို့သည်အစားအသောက်ကိုတဝါတပြဲစားတောက်ကြပြီးနှစ်ချိုက်စွာအိပ်လိုကြကာကိုခန္ဓာအသွေးအသားဤတောင်းတမှုကိုအလေးပေးကာဖြည့်ဆည်းကြပြီးကိုခန္ဓာအသွေးအသားဤတောင်းတမှုကိုရှောင်လွှဲပါကစောက်တီယာမရဖြစ်မည်ကိုအစင်မပြတ်စိုးရိမ်ပူပန်ကြသည်သူတို့သည်အသင်းတော်တွင်မိမိတို့၏ပုံမှန်အလုပ်ကိုမဆောင်ရွက်ဘဲအစားအစာကိုအခမဲ့စားကြသည်၎င်းတို့၏ညီအကိုမောင်နှမများကိုငါနှုတ်ကပတ်တော်အားဖြင့်ပဲ့ပြင်ပေးခြင်းများမပြုလုပ်ပေသူတို့သည်အထက်စီးမှနေကာအခြားသူများအပေါ်မောက်မာစွာပြုမှုဆက်ဆံကြသည်ထိုသူတို့သည်မိမိတို့မှာဖျားသခင်၏အလိုတော်ကိုဆောင်ရွက်နေကြသည်ဟုဆိုမြဲဆိုနေပြီးဖျားသခင်၏ယင်းနှီးကျွမ်းဝင်သူများဟုအစဉ်အမြဲဆိုနေသည်မှာတဘာဝမကျဖြစ်သည်မဟုတ်လောအကယ်၍သင်၌မှန်ကန်သောရည်ရွယ်ချက်များရှိတော်လဲဖျားသခင်၏အလိုတော်နှင့်အညီအစေမခံနိုင်ပါကသင်သည်မိုင်မဲနေသည်သာဖြစ်သည်အကယ်၍သင်၏ရည်ရွယ်ချက်များသည်မမှန်ကန်မဲသင်သည်ဖျားသခင်ကိုအစေခံသည်ဟုဆိုနေသေးပါကသင်သည်ဖျားသခင်ကိုစန့်ကျင်သောသူဖြစ်ပြီးဖျားသခင်၏အပြစ်ပေးခြင်းကိုခံထိုက်ပေသည်ငါ၌ထိုကဲ့သို့သောလူများအပေါ်စာနာထောက်ထားမှုမရှိပေဖျားသခင်၏အိမ်တော်တွင်သူတို့သည်အခမဲ့စားကြကာဇာတိပဂတိ၏တာယာမှုကိုအစဉ်တက်မှတ်ကြပြီးဖျားသခင်၏အကျိုးအတွက်ထဲ့သွင်းစဉ်းစားမှုမရှိကြပေသူတို့သည်မိမိတို့အတွက်ကောင်းကျိုးကိုအစဉ်ရှေးရှုပြီးဖျားသခင်၏အလိုတော်ကိုအလေးမပေးကြသူတို့ပြုသမျှတို့ကိုဖျားသခင်၏ဝိညာဉ်တော်ကမမြတ်နိုးကြသူတို့သည်မိမိတို့၏ညီအကိုမောင်နှမများအပေါ်အစဉ်လျှို့ဝှက်ကြံစီပြီးမကောင်းကြံကြသည်စပြစ်သီးများကိုအစဉ်ခိုးကာစပြစ်ချံကိုဖြတ်နှင်းသွားသောစပြစ်ချံတစ်ချံတည်းရှိမြေခွေးကဲ့သို့သူတို့တွင်မျက်နှာနှစ်ဖက်ရှိကြသည်ထိုသူတို့သည်ဖျားသခင်၏ယင်းနှီးသူများဖြစ်နိုင်သလောသင်သည်ဖျားသခင်၏ကောင်းချီးများကိုလက်ခံရရှိရန်သင်လျော်သလောသင်သည်သင်၏ဘဝအသက်တာနှင့်အသင်းတော်အတွက်တာဝန်ယူမှုမရှိပေသင်သည်ဖျားသခင်၏တာဝန်ပေးစေခိုင်းချက်ကိုလက်ခံရရှိရန်သင်လျော်ပါ၏လောသင်ကဲ့သို့သောသူကိုမြည်သူကယုံကြည်ဝင့်မည်နီသင်သည်ထိုကဲ့သို့အစေခံသောအခါဖျားသခင်သည်သင်အားပို၍ကြီးမားသောတာဝန်ကိုတာဝန်ပေးစေခိုင်းရန်မြည်ကဲ့သို့ယုံကြည်စိတ်ချနိုင်မည်နီသင်သည်အမှုအရာများကိုနှောင့်နှေးကြန့်ကြာစေသည်မဟုတ်လောဖျားသခင်၏အလိုတော်အတိုင်းလိုက်ရောညီထွေစွာအစေခံရန်အတွက်
မြည်သည့်အခြေအနေများကိုဖြည့်ဆည်းရမည်ကိုသင်တို့သိရှိနိုင်စေရန်ငါသည်ဤအရာကိုပြောခြင်းဖြစ်သည်အကယ်၍သင်တို့သည်သင်တို့၏နှလုံးသားကိုဖျားသခင်အားမပေးယေရှုကဲ့သို့ဖျားသခင်၏အလိုတော်ကိုလေးလေးနက်နက်မထမ်းရွက်ပါကဖျားသခင်ကသင်တို့အပေါ်ယုံကြည်နိုင်မည်မဟုတ်ဘဲသင်သည်ဖျားသခင်၏တရားစီရင်ခြင်းကိုခံရလိမ့်မည်ဖြစ်သည်ယနေ့သင်သည်ဖျားသခင်ကိုအစေခံရတွင်သင်၌ဖျားသခင်ကိုလှည့်ပြားရန်ရည်ရွယ်ချက်အစဉ်အမြဲရှိနေသည်သို့သောဖျားသခင်သည်သင်ကိုမှတ်ထားလိမ့်မည်ဖြစ်သည်အတိုချုံ၍ဆိုရသောအခြားအရာများမည်သို့ပင်ဖြစ်စေကမူသင်သည်ဖျားသခင်ကိုလိမ်လည်ပါကကြမ်းကြုတ်သောတရားစီရင်မှုသည်သင်အပေါ်သို့ကြားရောက်လိမ့်မည်ဖြစ်သည်သင်တို့သည်စိတ်နှခွဖြင့်သစ္စာခံမှုများမရှိဘဲဖျားသခင်အားသင်တို့၏စိတ်နှလုံးသားကိုဥစွာပေးရန်စစ်မှန်သောအစေခံခြင်းလမ်းကြောင်းပေါ်သို့ရောက်ရှိနေပြီဖြစ်သည်ကိုကောင်းစွာအသုံးချသင့်သည်သင်သည်ဖျားသခင်၏ရှေ့တွင်ဖြစ်စေအခြားလူတို့၏ရှေ့တွင်ဖြစ်စေသင်၏နှလုံးသားသည်ဖျားသခင်ကိုအစဉ်မျက်နှာမူတင်ပြီးယေရှုကဲ့သို့ဖျားသခင်ကိုချစ်ရန်တန်ဋိဌာန်ချထားသင်သည်ဤသို့ဖြင့်သင်သည်ဖျားသခင်၏စိတ်သဘောထားနှင့်လိုက်ဖက်ညီသောသူ၏အစေခံဖြစ်လာစေရန်ဖျားသခင်သည်သင်ကိုစုံလင်စေမည်ဖြစ်သည်ဖျားသခင်၏သင်အပေါ်ပြုသောစုံလင်စေခြင်းအမှုကိုသင်သည်ဧကန်အမှန်ရရှိလိုပြီးဖျားသခင်၏အလိုတော်နှင့်လိုက်ရောညီတွေစွာအစေခံလိုပါကဖျားသခင်ကိုယုံကြည်ခြင်းနှင့်ပတ်သက်၍သင်၌ယခင်ကရှိသောအမြင်များကိုသင်အနေဖြင့်ပြောင်းလဲသင့်ပြီးဖျားသခင်အားသင်အစေခံနေကြပုံစံကိုပြောင်းလဲသင့်ပေသည်ထိုမှသာဖျားသခင်သည်သင်၌သာ၍များပြားသောစုံလင်ခြင်းအမှုကိုပြုနိုင်သည်ဤသို့ဖြင့်ဖျားသခင်သည်သင်ကိုပြစ်ပယ်လိမ့်မည်မဟုတ်ဘဲသင်သည်ပေတရုကဲ့သို့ဖျားသခင်ကိုချစ်သောသူများထဲတွင်ထိတ်ဆုံး၌ရှိနေမည်ဖြစ်သည်သင်သည်နောင်တမရဘဲရှိနေပါကယုဒရှကာယုတ်ကဲ့သို့ပင်သင်ဏီကုန်းချုပ်သွားလိမ့်မည်ဤအချက်ကိုဖျားသခင်ကိုယုံကြည်သောသူအားလုံးနားလည်သင့်ပေသည်